မကွေးတိုင်းဒေသကြီးမြိုင်မြို့နယ်အတွင်းမှာတော့ကျွမ်းနားတင်ပေါ်ရောက်ချသူက၄ဦးလောက်ရှိနေတာဖြစ်ပြီးရောဝေယောင်းသက်သက်လောက်ကန်ကြရမျိုးမဟုတ်ဘဲနဲ့ကျွမ်းနားအပိန်တွေကိုအရှင်ဆုံးဝယ်ယူပြီးရောကိုရိုင်းပြန်လဲမွေးမြူပြီးရောတင်ပေါ်ရောက်ချရတဲ့အဆင်ပြေနေကြရလို့ကျွမ်းနားတင်ပေါ်ရောက်ချသူတဦးကပြောပါတယ်။ခုလက်ရှိမှာကြတော့ကျွန်တော်ကကျွမ်းနား350တော့လက်ရှိမွေးထားတယ်ပေါ့လက်ရှိမွေးထားတဲ့အနေအထားကလည်းဒါတွေကတကယ်တမ်းကြတော့ဟိုဒီပေါ်ဝါဒနာအဆင့်နဲ့အလေးပြက်လုံလာတာဆိုတော့ဒါတွေကဒီအမျက်တွေနဲ့ပဲတဖြည်းဖြည်းနဲ့တူးချင်းပြီးတော့အခုဆိုရင်ညီမအကောင်150တော့ရလာခဲ့ပြီရလာခဲ့ပြီမှာနောက်ဖြစ်ပြက်လာမဲ့ project ကိုကြတော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတာကိုတော့မသိသေးတဲ့အတွက်ဘယ်လိုပဲပိန်နာဝယ်လိုက်ဝောက်အောင်ပြေးလိုက်ရောင်းလိုက်ပဲနဲ့အဆင်ပြေတယ်ပေါ့အလုပ်တမားဆိုလည်းအရောက်စိတ်လောက်ထားရတယ်ပေါ့ကျွဲနွားရေတရားဝင်တင်မွေအောင်ချခွင့်တော့3လတစ်ကြိမ်လျှောက်ထားရတာဖြစ်ပြီးရောတစ်ကြိမ်မှဆိုရင်တော့ကျွဲနွားအကောင်ပြီး100လောက်ထိတင်မွေအောင်ချခွင့်ရှိရလို့သိရပါတယ်။လာကနေတဲ့ဒီလောက်တသိန်းခွင့်ရတယ်ဗျ။ကျော်ဟူမှာနွားကြီးပါးသွားပို့လို့မူစင်မှာသွားတဲ့ခါကျလည်းဒီခေါက်ကိုတသိန်းခွင့်ရပါတယ်။ကျွဲနွားအပင်တွေကိုပြန်လဲဝယ်ယူနေရမှာတော့ဒီခေါက်ကိုအနည်းဆုံး10သိန်းဝန်းကျင်ကနေ30ဝန်းကျင်ထိဈေးပေးဝယ်ယူနေရဖြစ်ပြီးရောအဲ့ဒီကျွဲနွားတွေကို3လအကြာမွေးမြူပြီးရောမှတရုတ်ပြည်ဘက်ကိုပြန်လည်တင်ပို့ရောက်ချရတဲ့အခါမှာဆိုရင်တော့တကောင်ကိုအနည်းဆုံး9သိန်းဝန်းကျင်ထိအမြတ်ရရှိရလို့လည်းပြောပါတယ်။လက်ရှိမြန်မြို့နယ်အတွင်းမှာတော့လင်းကြောကျွရာကနေကျွဲနွားမွေးမြူတင်ပို့ရောက်ချသူတဦးကတော့ကျွဲနွားအကောင်ကြီး300ကျော်လောက်ထိမွေးမြူနေရဖြစ်ပြီးရောနွားချံမှာဆိုရင်လည်းအလုတ်တမ30ခန့်ကိုလည်းအမြဲတမ်းအလုတ်ကိုင်းပေးဟနိုင်တယ်လို့သိရပါတယ်။ကျွဲနွားတင်ပို့ရောက်ချသူတွေအနေနဲ့ကတော့လုပ်ငန်းကိုပိုပြီးတိုးတက်အောင်မြင်စေဖို့အတွက်နွားမတွေကိုကိုယ်တိုင်မွေးမြူပြီးရောတားဖောက်ပြီးရောချောင်ထနိုင်ဖို့အတွက်ကိုလည်းအကောင့်တွေဖော်နေရလို့သိရပါတယ်ရှင်။